Chiao mimi do alo chiao down da abanze am yano ado
ဆက်လက်လက်ခံပေးပါရန်ဖိတ်ပါတကားပြုပါပါတယ်။
ဘာပါလဲရုံနဲ့ပဲလုံးလိုက်တာဘာပါလို့ရဲ့ညွန့်နဲ့အရင်မိသားတပ်ဖွဲ့မှာကြောက်တဲ့မှာပါလို့တူရတဲ့ပုံပေါ်
ဒီတော့ယောက်ျားလေးကလည်းဝေယဝဆဆိုရင်အဲမိန်းကလေးကလည်းဝေယဝဆဆိုဝေယဝဆဝေယဝဆချင်းချင်းဆိုဓမ္မရာမီပူဇာသိ။ဒီလိုဒီလိုအဲ့တော့သူတို့ကနေတော့မှမွေးဖွားလည်းတာသမီးဓမ္မရာမီရဲ့စမောချန်ရှင်ပဲ။အဲ့မျိုးဆက်တွေပဲ။ဓမ္မရာမီမျိုးဆက်တွေပဲ။အဲ့တော့မေးတယ်ကလည်းယုတ်ဒီအသင်ကအပြိုကြီးလို့ပြီးတော့ဘုံဘုံတို့ဒီဓမ္မရာမီဒီပါတာဓမ္မရာမီအသင်ကဖာနန်ဒုငဝေယဝဆတဲ့
ရှင်မြတ်တဲ့အဲ့လောင်ကြတော့တဲ့ကလေးကငါတော့ငါတော့တသိန်းသာစားရှင်မြတ်ရှင်မြတ်တဲ့တကယ်လို့အပြိုကြီးလူပြိုကြီးတွေကြတော့ဘယ်နဲ့လုံလို့အဲ့ဒါနားပြေးကူကြီးကြလာမယ်လို့ပြေးနိုင်တဲ့တရားလားတကယ်ပါပြီဒါကြောင့်မလို့လဲခေါင်းကြီးကလည်းခေါင်းကြီးသားလေးသမီးကအားလုံးကဝိုင်းလို့မှာအချစ်ခင်ကြည်ညိုလေးစားတယ်ပေါ့ဘုရားဘယ်တော့မှတပည့်တွေကိုအချက်တရားနဲ့ဘယ်တော့မှမအောင်ချက်ဘူးကလေးတွေကိ
ဒီတောင်နာတော်ကြီးလက်ပတ်နိုင်ရန်အတွက်ချင်းမြောက်ထောက်မှမိပါတော့အမြဲတမ်းလှဆင်လှဆင်လေးဖို့မရှောင်မိုးရမရှောင် မမကံပြီးတော့မှကျူးစားဆောင်ပြပါတော့ဓမ္မရံဒီနိဗ္ဗာန်ကုသလဒါနဗန္ဒာယီအတင်းတောက်အတွင်းများအားဘုရားတိုင်းနိုင်စသည့်အပြင်ဆောင်တဲ့နေရာမှာအစီမီချုံမှုစီတဲ့ဘုန်းကြီးရဲ့မာတီချင်းမြောက်မှုဖြစ်တဲ့ကြံငါးသိန်းကိုကြွရောက်ပြီးတော့မှအလူခံပြပါမယ်တာဝန်ရှိပုဂ္ဂိုလ်ကြီးအားခွင့်မှန်တကာပြပါပါတယ်ဘုံဘုံရဲ့ကိုစား ဘာနာယမုံကောင်ချမန္တရပြန်ဖြစ်ပါတယ်ဘုံဘုံရဲ့ဓမ္မရဏဒီပတ္တကုသလဘာနာယအသင်မန္တိမတ်စွေဥက္ကဋ္ဌအဖြစ်တဲ့အမေတော်နန်းဖြစ်ပါတယ်ဒါဒီဥက္ကဋ္ဌရဲ့စီမံခွန်ကမှုအောက်ကနေဘုန်းတို့ဘာသာပြုလုပ်ငန်းတွေရွှန်းနေရတာဖြစ်ပါတယ်ဒါတို့ခေါ်ရအောင်အာမင်အာမင်အာမင်ဆက်လက်ပြီးတော့ဘုန်းကြီးရဲ့ဓမ္မရဏဒီသာသနာနှုတ်ကအပွဲနာယကဒီချင်းမင်းများဖြစ်ပါတယ် ရုပ်ွက်လို့ခေါ်ပါတယ်အဲဒီသာသနာနှုတ်ကရုပ်ွက်လို့ချင်းမင်းများတာရင်နာရေးဆောင်တဲ့နေရာမှာအခက်အခဲမရှိအောင်ဘုန်းကြီးအနေနဲ့ပြီးတော့မှကြံငါးသိမ်းမှတီးပြီးတော့မှပြကြပြီးတော့မှဖြစ်ပါတယ်သို့တကကြွရောက်ပြီးတော့မှအလူခံပေးပါရန်ပန်ကြပါတယ်ဒါကတော့ဘုန်းတို့အတွင်းလုံးဖြစ်ပါတယ်အတွင်းဆိုင်ဆန်ဖြစ်ပါတယ်တော့ကြွကြပါဘုန်းတရားပါဘုန်းဆက်မသွားပါနဲ့ဟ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 ဲ့
ဒါကျွန်တော်တို့ကနှစ်ဆက်ခုနှစ်ချိန်မြောက်ဆိုတာနှစ်ဆက်ခုနှစ်နှစ်ပေါ့နော်ဒါပြောမှလည်းနှစ်ဆက်ခုနှစ်နဲ့လုံးလုံးဆရာဆရာတွေကလည်းပြောလိုက်ဆိုလိုက်ငေါက်လိုက်ခေါ်လိုက်ငိုလိုက်ကြီးလိုက်ဒီလိုနဲ့ကာနာပြုလာတာနှစ်ဆက်ခုနှစ်နဲ့ရှိသွားပါပြီအဲ့တော့သူတို့တာသမီးလေးတွေအိမ်တော်မပြုခင်ကြတဲ့ကနေပြမှာတာနာလည်းတွဲပြုလာအခုတာမီးတွေမြစ်တွေအကုန်လုံးရတယ်နောက်ဆုံး
တနင်္ဂနွေနေ့လည်းမပါနေဘူးလေဒီမှာတကယ်ကိုဆစ်ချလက်ချပါပဲဒီလေဒီရရှိတဲ့ဆရာတန်ကလည်းနဲ့ဘူးတွဲပြီးတော့မှငမီကန်လူကြီးတို့မှများနဲ့တိုင်မြင့်နိုင်ပြီးတော့မှတာသန်ပြီးလုပ်ငန်းတွေကိုစူးစမ်းဆောင်ရွက်နေတဲ့တကဂူလောက်ဒီဘုံမလို့အောင်အောင်မြင်မြင်စစ်စစ်ကားကားကြီးဖြစ်လာခြင်းမှဖြစ်ပါတယ်ဒါကြောင့်မလို့ဘုန်းကြီးတို့ဒီနေ့မနေ့လက်အခုညနေပိုင်းမှာဆိုလို့ရှိရင်ဘုန်းကြီး6ဌာနကိုဘုန်းကြီးရဲ့အဲလူတန်းပိုင်ဝင်ရှိတဲ့စွန့်ချက်ပိုင်ဝင်ရှိတော့ငွေကြေးပမာဏတွေကနေပြီးတော့မှဘုန်းကြီးတို့ငွေ6ဌာနကိုအာ5,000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 ,
ကျွန်တော်တို့ကဒီကနေ့ဒီကုသိုလ်ကောင်းမှုအားလုံးဒီအားလုံးရဲ့ဒါကုသိုလ်ကောင်းမှုပဲဆိုတာကိုလည်းအားလုံးတော့ပေါ့နားလေစစ်ချင်ပါတယ်ဒါကြောင့်မလို့ဒီကနေ့ပြုလိုက်တဲ့ဒီကုသိုလ်ကောင်းမှုကိုလည်းဘုန်းကြီးတို့ခဏနေကြလို့ရှိရင်အောင်ပွဲအမှုတော်နဲ့ပြီးသွားတဲ့ခါကြလို့ရှိရင်အများအတန်းပေးဖို့တော့မှာဖြစ်ပါတယ်ခေကောင်းကြီးအဲ့တော့ဒီကနေ့ဘုန်းကြီးတို့အောင်ပွဲအထိမ်းမှအောင်ပ
Jadi tarian tarian ni, nampak macam macam sahaja. Kalau ni, ni macam ni. Wah, kau jangan tengok lihat tu ni. Siapa? Nampak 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 ni. Nampak macam macam tu apa? Panaimu? Panaimu? Eh, pesan tu jujur baru macam tu. Oh, oh, tema buka siapa ni? Cuma tema buka ni. Saya dia. Karena, wah, panaimu ni, wah, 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 ucap ni, berbila. Okay, lagi lagi. Karena jauh di alam subang udara ni, alu ramu mereka ni ramai di mana, bumbung tanah pun dijare, siaror tanah lori, tawangan siaror, ucap mu siaror, si mangkamai naik siaror, alam upian ni ramu juga, alu dan tuan apa sebare, dah alu jauh di dia, sama kuza alu ramu subuh siaror tanah lori alu mu, niapa di rumah, alu dan kita apa sebare, kan? Anugerah ikamukan, ikamukan, serenadi, serenadi, sesadi.
ဒီလူတန်းနဲ့ယနေ့အလူတော်ငွေစုစုပေါင်းဟာ 7380 7800 ဖြစ်ပါတယ်။ဘုန်းကြီးတို့ဒီ
saya datang tanya nasi bawang dalam bayar ngasih mana saya dia sekarang macam mana saya tanya jodoh nanti tak nama jiran asyik oji ini pun nama ludaan nanti ludaan mui susu bawang cetim bawang siya tungse sitaung siya siapa ni tu dia zaman tu di jiran asyik oji dia kan ni bila masa hara saya saya sah dia ber tu kanak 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 nak kuat bila mah tungsuai dengan yang dia boleh tungsuai dia drama anak dengan yang anak bila nota selesai selesai sahaja yang me dia disahui dengan ni mana selesai bila mah tungsu dua bila macam ni ber alam tipu apa ni macam di sini saya dengan tu nana dia tu tungsuai cetim bawang siya tungsuai sitaung siya ni tu dua di sini Tiaskan buat lagi awam wendy terima ni abi, pihak musyrik tangga lo asimnya pun juga yos berazin, tau ngaya tu awam kalau kita nak dapat bos esamnya abi terapi punya si biga, layak sekali dan jadi terapi ni malam isi kudo, senji mian kalo, anak kalau mimpi tau, anak kalau mimpi tu si mimpi ni domnya ia Yesus, lesi biro anak kalau mimpi tu si nampak mimpi mian, okey dapat si Yesus ada abi. Ku akawi mak wangai cita, weh akawi, wala akawi, jerna wanya komuni midasu yang komyoga ni bila mah, ludaan seka kuzo jancan cepane, ada bah midasu lo di, swam bosan ahara dana aluga, tapi dah di nawa kamar di dongwe, cetin tung seru boleh me, terapi wanya sih jelo, ludaan seka kuzo tamu kuzo mana, tapi yang menepian, tiaskan poroji ye, twenty ma. Ayunan haramnya bi, terapi bi nyasih dia, layak sekali lu dah jadi. Terakhir yang baru mesin, kudu seni mianaro. Kalau tu, nama mianya ah Yesus ini, lakai mianing, udang ti, daun mung, temi, macchu tesis, macdo dolui, macii nyai, ta, mungkin layak, sen awuda rumah. Tawin nanti tipuai yang kita sunjakan di bidama, mana dia? Ayo semua bosan ahara dana lo dengan segala kuasa jadi ibu-ma. Dema sari yogi cawang song ludo abu ne kuat. Nawak mak ludo mui terset tung ting cetu boleh ber. Terhadu punya si bilu ludan segala kuasa temu ujawan. Selebih itu, bimanya Yesus ye dokem mami mau kok mami dokem tengku tapi nak kezewen tak mau cokai wen bidadu mana lima mak. Tamasari yogi cawang akan akan yang dia ni dek. Nawak mak lu dong cetin dia tu boleh. Tapi buat nyasi bilu tu dan seka kuzo temu tujuh apa ni. Ada apa kudo sini ni ni dekawa. Tamasari yogi cawang kudo sini ni. Tawar mubri tapi kudo sini ni. Tamak kuzo kudo sini ni dekawa. Tamarani naga tu siaro dia ha. Teka dari lu dong mengelan ni tu. Bisili batan lah daya kabi kanja begono anu no. Yang ni dah, yang mana yang ni dekwa, yang ni yang buat itu mana, tiada mana tiada, dah itu yang lain jadi. Alam doh, sekarang ini yogi terus alam doa. Di sini, awam buat sama apa yang boleh niat Yesus sah, percaya ni tiada doh. Mula mana tak malik doh, rata wanita doh, wanita di kena bah, jeda kena sen, ubah dia, wibatna alam sen tiada doh. Ini tiada ni doh. Mahajadi mana aja, jadi mi. Tiap bangsi cedok muda, tunggakat roka. Tapi nyumnya sahaja singkurannya jadi kau nahu ayam biu biro. Namun datang dongceng ni, niya siapa kerana cia baung su.
အရှင်ဘုံနာကအရှင်သာရိပုတ္တရာအရှင်ဘုံနာကိုမြင်တဲ့အရှင်ဘုရား
အရှင်မြတ်တာနာပေါင်းကိုဝင်ပြီးတော့မှမြတ်တော်အချင်းချင်းနဲ့ဆိုတာကလေအရှင်မြတ်တိလဝိသုတ်တိတိလစင်ကြယ်မှုရာအတွက်အရှင်မြတ်မြတ်တော်အချင်းကိုချင်တာပါဗျာမိလာအရှင်မြတ်ရဲ့တိလပလိလေမဟုတ်ပါဘူးတဲ့တပည့်တော်တာနာပေါင်းကိုမြတ်တော်အချင်းချင်းနဲ့ဟာတိလလုံးချုံယုံလောက်တလောက်ကလေးအတွက်နဲ့ဒါမှဝင်းနည်းလေးစားယုံလောက်ဝင်းနည်းကိုယုံလောက်မတလောက်ကလေးအတွက်နဲ့ပြီးတော့တာနာပေါင်းကိုဝင်ရောက
ตีละชูสิยุงตะตะตะคูเรเนี่ยแหละแม่ญาณปัญญานิพพานโหมยานัยได้บ่ตรงนี้ไล่ตาเนาะถ้าอย่างมะรู้ดีนิพพานเอาจองจิตเส้นมาโกจินเตียสุดะตีละเตียฮะมะชิมะเพมะปะมะเพปะหูปะยะเมชูโกชูเส้นยะเมโกจินเตียก้องโกก้องยะตะเมนตุตรอก้องเนี่ยนมัสติมัตตาอะแล้วดูขันธ์เนี่ยนิพพานเอาจองเตียโก ကြည့်ပြီးဆိုနံပါတ်1ပါစင်ကြယ်ဖို့လိုတယ်ဆိုရင်ယောဂလူအကတော့ကိုယ်ဆိုင်ရာဆိုင်ရာပေါ့တရားမထိုင်ခင်မှာ၅ပါးတိလာ၈ပါးတိလာကိုအချင်းချင်းများစောက်တိလာအရှင်များတပည့်တော်ဒီတရဏဂုံ၃ပါးနဲ့တကွာ၅ဆုံးသောရှစ်ဆုံးသောတိလာကိုခံယူစောက်တိလာဖေရတရားပြီးတော့ကိုတရားထိုင်နေတဲ့ကာလတည်းမှာအသက်ကိုယ်သာဆုညင်ဆုံးမဲ့ တပည့်တော်စောင့်ကြည့်တော့တရဏဂုံ၃ပါးနဲ့တကွာ၅ဆုံးသော၅ပါးသောမြတ်တိလကိုဖျားလို့မစွန့်လွတ်တော့ပါဘူးဖျားလို့အဲ့လိုအဋိဌာန်လေးပြုပြီးတော့မှထိုင်လိုက်မယ်ဆိုတိလအပြင်လုပ်ချုံပါပြီရှင်းပြီနော်ပါပါဘယ်နာမနဲ့ကဒါဖြင့်ရှင်များတဲ့အရှင်များသာသနာပေါ်ကိုမြတ်သောအခြင်းကိုကျင့်တာစိတ်တဝိတ္တိပြောပါလဲစိတ်တဝိတ္တိဟိုစိတ်တဝိတ္တိစိတ်မှကိလေသာအငြင်းကြီးတွေစင်ကြယ်လို့ဝါတမီတမာရီအတ
တနည်းပြောရင်ဇန်အပိညာဒီသမထအပိညာနေရှင်မြတ်ရဖို့ရအတွက်မြတ်တော်အကျင့်ကိုကျင့်တာလားဒီလိုမေးလိုက်တာပဲမင်းကအရှင်မြတ်တဲ့တပိတော့ဒီတဏ္ဍပေါင်ဟိုမမြတ်တော်အကျင့်ကိုဒီကျင့်နေတယ်ဆိုတာကဒီစိတ်တဝိသုဒ္ဓိဟိုတမာတိလေးတစ်ခုအတွက်ပြီးတော့ဒီလောက်ကလေးနဲ့ကျင့်နေတာမဟုတ်ပါဘူးဗျာတဲ့အဲ့ဒါဖြင့်ရှင်မြတ်နိဗ္ဗာန်ရောက်ချောင်းကျင့်စဉ်မှာဟိုတမာတိတိယမယ်တမာတိကမပေါင်လားပါရမလားဗျာငါပါလာဘောရှင်ညာရဲ့တမာတိမိကွေပါဝေတဖေကလည်းတမာတိအေဒီကောင်းမှလို့ပြောပါတယ်ဘာလို့လဲတမာတိမရှိရင်ဖြစ်တဲ့ကိုမမြင်နိုင်ဘူးတဲ့တမာတိတော်ယထာဘုရားမဇန္တာတိတမာတိဒီမဖြစ်တဲ့ကိုမြင်နိုင်တာဗျာတဲ့ဒါကြောင့်မြတ်စွာဘုရားကတမာတိမိကွေပါဝေထဝိကိတ္တစိတ္တနိကကောတပ္ပဓမ္မနာပတ္တိတမာတိမတူစိတ်ပြည့်ပြည့်နေမယ်နိုင်ပြီးနေမယ်တွေ့ဝေးနေမယ်ထုံထိုင်းနေမယ်ဆိုရင်ဘလလုံးသွားလို့အရှင်ညာရဲ့ဖြစ်ပျက်ကိုမြင်မှမလဲတဲ့အဲ့တော့ခန္ဓာရဲ့ဖြစ်ပျက်ကိုမြင်ဖို့ခန္ဓာဒုက္ခသစ္စာကိုမြင်ဖို့ဘာတီးဖို့လိုတယ်လဲဘာတီးဖို့လိုပါလဲ။ညီရပြောဘာတီးဖို့လိုလဲဘာတီးဖို့လိုပါလဲ။အဲ့တော့တမာတိဆိုတဲ့နေရာမှာလည်းခဏိကတမာတိအပ္ပနာတမာတိဇာနာတမာတိရလို့တမာတိသုံးမျိုးရှိတယ်ဗျာ။အဲ့ဒီမှာတကယ့်ကိုဖြစ်ပျက်မြင်တဲ့အချိန်မှာတည်နေတဲ့တမာတိကခဏိကတမာတိဘာတမာတိခဏိကတမာတိဒေါသလေးကလို့အဲ့ဒါဒေါသလေးပါလို့တိတယ်ဆိုရင်ဘာသမားလေးလဲခဏိကပါခန္ဓာကိုယ်ကပြည့်ပြည့်ကြောင်းလဲနေတယ်ဖြစ်လဲပြက်လဲပြက်လဲကြောင်းလဲနေတဲ့သဘောတွေမြင်နေပြီဆိုတော့ကဘာသမားလေးရှိလို့ခဏိကပါသမာဓိမရှိဒေါသဖြစ်မှန်းလည်းမသိဘူးလောဘဖြစ်မှန်းလည်းမသိဘူးမောဟဖြစ်မှန်းလည်းမသိဘူးနာမလည်းမသိဘူးအောက်မလည်းမသိဘူးဖောက်ပြန်မလည်းမသိဘူးနှိပ်စက်မလည်းမသိဘူးကြောင်းလဲနေတာကိုလည်းမသိနိုင်ဘူးဟုတ်လားဒါဖြင့်လောဘပေါ်ပေါ်ချင်းတိတယ်ဒေါသပြစ်ပြစ်ချင်းတိတယ်မောဟပြစ်ပြစ်ချင်းတိတယ်ဆိုတော့ကဘာရှိလို့တိတာလဲဘာရှိလို့ဒါဖြင့်ရှင်းရှင်းလေးယောဂီတို့အာယောဂီတို့အယောင်ွက်လုပ်နေတဲ့ဒေါသလေးပြောအော်ဒေါသစိတ်လေးပါလားဒေါသစိတ်အယောင်ွက်တဲ့ဒေါသဖြစ်မှန်းတိလိုက်တယ်ဆိုရင်အဲ့ဒါအယောင်ွက်လုပ်နေတဲ့တမာရရှိလို့တိတာပဲရှင်းလားတရားစီရှင်းမှာမလုံမရှုပ်ထိုင်နေမှတမာရပြောတာမဟုတ်ဘူးအားသဘောလားကုသနာကိလေသာဖြစ်တာဖြစ်ဖြစ်ချင်းတည်တယ်ဆိုအဲ့ဒါဘာရှိလို့ဘာရှိလို့အရှင်းရှင်းလေးပဲယောဂလို့တမာတိမရှိရင်ယောဂလို့ဘိုင်လာဘောလုံးမမြင်ကုတ်တက်နေမှာအန်ဘောဝါလာရေတမာတိရှိရင်မြူတော်မြင်တယ်တမာတိရှိရင်မြူတော်မြင်ပါတယ်မြူတော်မြင်တယ်အ
အလိုဘောလားမြေမုံလေးကစားမြေနဲ့အသေးမွားစားတော့တိတယ်လို့ပြောတာတမာတိရှိလို့ရှင်အလိုဘောကနော်ဒါပြီးဒေါသတိလည်းတိတာပဲခဏပတ်စက္ကနပေါ်လည်းတိတာနှုတ်ကနေပေါ်သွားလည်းတိတာခေါင်းကိုက်လည်းတိတာဒိုင်းနာလည်းတိတာခန္ဓာကိုယ်ဖောက်ပြန်နေဖောက်ပြန်နေတိတယ်တော့ဘာရှိလို့ဘာရှိလို့ပါလားရှင်းတယ်နော်ဒါပြီးမညာပေါ်ညာနိဗ္ဗာန်တော့ဖြစ်စင်မှာတမာတိမလုံလားရေလိုပါရဲ့ဗျာဒါဖြင့်ဩဒါဖြင့်မထာတန်းထိုင်နေမှတမာတိကိုတို့ပြောတာမဟုတ်ဘူးနော်ခန္ဓာမှာဖောက်ပြန်တိုင်းဖောက်ပြန်တိုင်းတိနေတာဘာရှိလို့တမာတိရှိလို့ဗျာတိနေတာပေါ်တိုင်းပေါ်တိုင်းတိတာဘာရှိလို့တမာတိရှိလို့ဗျာရှင်းမလားဒါကြောင့်မလို့ဩဇောတိကဥပမာပြတ်မှာဆရာဘုရားကြီးဟောသွားတယ်လေအာတမာတိကိုမရနိုင်ပါဘူးဘာလို့ခက်တယ်လို့အားငယ်မနေနဲ့မတူလို့အားမငယ်နဲ့ဒါကစေလို့ခင်ဗျားတို့အားငယ်နေခင်ဗျားတို့ခန္ဓာကဥပမာအေးအမလှုပ်လှုပ်မနစ်စတာနစ်စမလောဘဖြစ်မှဒေါသဖြစ်မှကိလေသာပေါ်ပေါ်မှတိကြတဲ့ကခင်ဗျားတို့တမာလေးရှိလို့သိတာကြတယ်ရှင်းလားတမာလေးမရှိရင်ဒါပြီးဒုတိယကောင်းတယ်လဲတွိုင်းလိုင်းနေတဲ့ခန္ဓာကဖောက်ပြန်တယ်ဖောက်ပြန်တယ်တိတယ်ဆိုတာဘာရှိလို့တမာလေးရှိလို့ပါတမာလေးရှိတယ်ဆိုတာကဘာဝိတုဒ္ဓိစေတာရှင်းလို့ရှင်းလားအဲ့နံပါတ်၁သီလဝိတုဒ္ဓိနံပါတ်၂စေတာဒါကြောင့်ရှင်ကတမာတိမရှိရင်လည်းပဲရှင်ကမညံပူညာနိဗ္ဗာန်ရဖို့ပဲလွယ်မယ်ဗျာတဲ့ဒါပေမဲ့တမာတိတလုံးနဲ့လည်းမညံပူညာနိဗ္ဗာန်မရနိုင်ပါဘူးတဲ့ရှင်းတယ်နော်တမာတိမရှိလို့လည်းမညံပူညာနိဗ္ဗာန်မရနိုင်ဘူးတမာတိတလုံးနဲ့လည်းမညံပူညာနိဗ္ဗာန်မရနိုင်ရှင်းတယ်နော်အာဒါဖြင့်ရှင်ကရှင်ကသာလမောင်မြတ်သောအကျင့်ကိုကျင့်တာဒိဋ္ဌိဝိတုဒ္ဓိရှင်ကအယုအမြင်စင်ကြယ်ဖို့ရာအတွက်အရှင်မြတ်မြတ်တော်အကျင့်ကိုကျင့်တာလားဗျာအရှင်မြတ်ရဲ့ဒီလောက်ကလေးလည်းမဟုတ်ပါဘူးတဲ့ဟာဒါမြင့်ရှင်မြတ်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကတရားဟောတဲ့လေးဗျာတတိယဝိယအောက်မှတ်လက်ရှာမန်လောဝမတ်တကိတက္ကာယဒိဋ္ဌိပဟာနာယတတောပိကုပြိပစေတက္ကာယဒိဋ္ဌိကိုဖြောက်ရမယ်လို့ဘုရားရှင်ကိုရောမြတ်ကြီးဟောတဲ့လေးဗျာပြီးတော့ဗန္ဒနာဂါဏတုတ်တိမှများကြတော့ဒိဋ္ဌိတဏ္ဏဗန္ဒန္တိတဏ္ဏတောတိနဝုံရှရိတဏ္ဏတောတိနဝုံရှန္တဏ္ဍိဒုက္ခပမောစရေလို့ဖယားရှိဘုရားကြီးဟောတာမလားခင်ဗျာမှန်ပါလေဗျာဒိဋ္ဌိကတတုတိမှာလည်းပဲအများကြီးမျက်စွာဗျာဟောပါတယ်ဝိပဿနာအာမထုတ်မီဒိဋ္ဌိရှိတာဖြစ်ရမယ်အဲဝိပဿနာအာမထုတ်မီဒိဋ္ဌိရှိတာဖြစ်ရမယ်အဲ့တော့ဒိဋ္ဌိရှိတာဒီကိုဆရာကောင်းသမားကဒိဋ္ဌိထုတ်ရတဲ့ညာတာပရိညာတိရဏပရိညာပဟာနာပရိညာဆိုတော့ပရိညာ၃တန်ကိုအရင်ကန်ထားပြီးတော့မှခန္ဓာအာရဏဓာတ်သစ္စာပရိစ္ဆာသမုပ္ပါအရှုကအကျုညာပညာပရမဓာတ်ကိုတည်တည်ကြာကြာခေါ်ချစစ်ပြတော့တေချာပိဏဘသူပြုတ်ဖို့ပါလဲတေချာပိဏဘုရားတက္ကာယတတိဖြစ်ပုံနဲ့မတင်သေးဘူးလားတင်ပါတက္ကာယတတိဖြစ်ပုံနဲ့မတင်သေးဘူးလားတင်ပါတင်ပြီးတာဓာတိယုတ်ဓာတိနံဓာတိပညာဓာတိပရမဓာတိအရှုကဓာတိအရှုညာဒါဒီပြဒါဒီအပြအိုးအသေးစိတ်ဆယ်ရက်အတွင်းမှာသူတော်ကောင်းတို့ကိုမသိဘူးလားတင်လာရဲ့တင်ပါပါတင်ပြတာဘာပြုတ်စီခြင်းလို့တင်ပြလို့ပါဒါဤဒါဖြင့်တို့သူတော်ကောင်းများမှတ်တာဘယ်ရိတ်တာဘယ်စကံဘယ်ဌာနဘယ်ဆရာဘယ်နာမည်ကြီးတဲ့ဌာနကိုသွားသွားဟုတ်လားဘယ်မူနဲ့ပဲဗမာအတ္တကတော်ကိုကိုကမဏ္ဍပြပေးတဲ့ဆရာဟာဒီဒိဋ္ဌိပြဘယ်ဟာတင်ပြမှတင်ပြတာလက်ကဲဟုတ်လားဟုတ်တန်တိဆရာတို့ကအာသာတို့လိုလိုတိလာလိမ့်မယ်ဒီဆရာနဲ့ဘာမှပြုတ်မလို့တော့ဟုတ်ပြီနော်ဘာဖြစ်လို့လဲဆိုထရားအလိုပဲတက်သူလိုပဲလုပ်သူထင်ရသူလုပ်တာရှင်းမလားဝေတုတ်တိခုနကမှဒေဋ္ဌိဝေတုတ်တိနံပါတ်၃ဒေဋ္ဌိစင်ကြရမယ်ပြောတာဆရာကလေးလေးနက်နက်ဒါကမှဒေဋ္ဌိကိုစင်ကြဖို့၁အတိညာနဲ့စင်ကြခြင်း၂အပွားဉာဏ်နဲ့စင်ကြခြင်း၃အပေဉာဏ်နဲ့စင်ကြခြင်းအတိညာနဲ့စင်ကြတာကပရိယတ်တိဂုရုတေဇာပုစ္ဆပိနေတာအပွားညာနဲ့စင်ကြခြင်းတိရဏပရိညာပฏิပတ်တိဟုတ်မလားလေအပိဒိုင်စင်ကြလိုက်တာကတော့ပฏิဝေဒာဟုတ်မလားလေတိပွားပေလို့ခေါ်တယ်ဘာလဲလဲတိပွားပေဒါနဲ့တိဒီဆရာရှိတာကိုတိရပွားဆရာရှိတာကိုပွားမှာပေဆရာရှိတဲ့ကိုပေပြီးတော့မှမတ်ပုံနိဗ္ဗာန်ကိုစိုက်ရောက်မှာမဟုတ်တိပွားပေဆိုင်သစ္စာနဲ့ကြည့်ရှင်းလားဘာလဲတိပွားပေစာတိယမကဒုက္ခသစ္စာပွားရမကမေတ္တာသစ္စာပေရမကသမုဒယသစ္စာစိုက်ရမကနိရောဓသစ္စာဓမ္မကိုက်ပြီလားရှင်းလားဒါဖြင့်ဩကိုတရားစကံကောင်းဘယ်နေရာဘယ်ဒိတာဘယ်ထန်ချိန်တက်နေရာမှာတရားစကံကောင်းလဲအဲ့ဒီကမ္မဏပြရတဲ့ဆရာကိုအကဲခတ်ဒိဋ္ဌိမြုပ်တရားစတနနာဟောပေးသလားတက္ကာယဆိုတာဘာဟိတက္ကာယဆိုတာဘလို့ဟိတက္ကာယတိဆိုတာဘယ်လိုဖြစ်တာဟဲ့
belu ti ma belu so be batak ani tu dah he tadra ni sa belu au sa dah ni sa belu cha cha na na shin ja pi da la ma pi da ka ka hla ba ma ma shin ja ba na yak la shi he ma he ge ngor da thai kai wa da di sia na ba ma phet paw ku du ro ya chin ya ma paw bya hob la ye ma nyam bu nyam nai ban no ba cha le so a sin jor ni lo hob la ရှိရှိတော့ဒါမပါလဲရပါတယ်ကောင်းတယ်အဲ့ဒီပုဂ္ဂိုလ်ဖျားချက်တာလို့တာမှတ်ဘောပါမလားမှတ်တာမှတ်တာသိချာမှတ်တာယောဂီလူဘယ်မှာအာထုအာထုဘယ်နေရာတော့တော့ဘယ်ဆရာနဲ့တည်းအကုတ်ကမ္မထပြမဲ့ဆရာဒီအစင်ပါမပါအခက်ခက်ဟုတ်ပြီနော်ဒီဟာအစင်မပါပဲနဲ့တတ်သူရမ်းရှုမှရှုခိုင်းတာပြီးတော့မှဟိုဒါဒီသိစရာပေါ့ဒီဒီပြုတ်ဒီသိချဲသူနားလဲစမ်းလို့ပါဘူးပြီးနေတော့ပါလိမ့်မယ်အဲ့ဒီပုဂ္ဂိုလ်ဖျားချက်တာလို့တာမှတ်ရှင်းလားမြတ်စွာဘုရားကမူလပဏတပဒရထဝိဒဒီအစဉ်ပါကိုပါရမယ်လို့ဘုရားကဟောပြတာဒီအစဉ်မလုံဘူးဆိုတော့ဒီပုဂ္ဂိုလ်ပရိယတ်ဒီအာနန္ဒာလည်းဖြင်းပြနေဟုတ်မလားဟိငါတိငါတို့ပကိုးရောက်ရောက်ငါမြင့်ငါဆိုင်စကိုင်းရောက်ရောက်ကိုတရားကျဲနေတဲ့အတ္တမာနရှိနေတာဖြစ်နေမယ်ရှင်းမလားဟိအဲ့ဒါအတ္တဝါရုပါဒံအဲ့ဒါပြောတာဒါကြောင့်ပါဠိတော်တွေညီညီဒါကြောင့်ဩသူတော်ကောင်းများကိုနေစင်တဲ့အမြတ်ခန္ဓာအရဏတသက်စာအရှုပြန်အရှုပြန်နေတင်ချာပေးနေတယ်ဆိုတာဘသူပြုတ်ဖို့ပါလဲပြုတ်ဖို့ပါဗျာဒါကြောင့်အတိဖြုံအဘွားဖြုံအဘယ်ဖြုံအတိညာနဲ့ဖြုတ်ရမှာကဆရာတော်ဘုရားအတိညာနဲ့ဖြုတ်ပေးရမှာကဆရာတော်အဘွားညာနဲ့ဖြုတ်ရမှာကယောဂီရဲ့တော်အဘွားညာနဲ့ဖြုတ်ရမှာကယောဂီရဲ့တော်အပိဒအပယ်ညာမညာဘုရားနဲ့ဖြုတ်ရမှာကဓမ္မရဲ့တော်ဟုတ်ဒီလည်းမညာပုံညာဖြူအမှန်ကဓမ္မရပါဘူး။ကောင်းမပနေရလဲ။အဲအတိညာနဲ့ဖြူပေးရမှာကဓမ္မရပါဘူး။အပွားညာနဲ့ဖြူအမှန်ကဓမ္မရပါဘူး။အဲအပိဓာမညာပုံညာဖြူအမှန်ကဓမ္မရပါဘူး။ကောင်းမပနေရ။ဓမ္မရပါဘူး။အဲအဲ့ဒါမှတာတောဒမှတည်ခြင်းတဲ့ပုဂ္ဂိုလ်အရိယာတည်ခြင်းတဲ့ပုဂ္ဂိုလ်တွေအရေးအကြီးဆုံးတော့ဒုတောင်ဝအရေးသုံးပါဆိုတာပဲ။ဟုတ်လားဟဲ့ဒုမအရေးဆုံးတာဝန်ကပါဆိုဒိဋ္ဌိကိုအတိညာနဲ့ဖြုတ်ပို့ရတယ်လို့ရေးပဲဒိဋ္ဌိကိုအပွားညာနဲ့ဖြုတ်ကြတာလည်းလို့ရေးပဲခွခွာအောင်လည်းအောင်ဒုက္ခရရောဟုတ်လားနော်ဒုမအရေးဆုံးအရေးကပါတယ်ဒိဋ္ဌိပြုတ်ဖို့အရေးဒါပဲဒီယောဂီကဒါအရေးကြီးဆုံးပဲဟုတ်မလားဟဲ့အေးအေးအေးဒါကြောင့်လို့တို့တွေအရေးကြီးဆုံးကဒိဋ္ဌိမျိုးကိုအရင်ပဲစန္ဒတို့တွေဘာမှအရေးမကြီးဘူးဟုတ်မလားဟဲ့အဲ့တော့ကမညာပုံညာနေမှာလုံချင်တာဘူးဗျာဒါမညာပုံညာနေမှာလုံချင်တို့တွေအရေးကြီးဆုံးအရေးကဘာအရေးတော့ဒိဋ္ဌိမျိုးကိုအရေးဒါပဲတော့ရပြီအအောင်လည်းကိုတို့ကရောက်ကုန်မယ်အအဝေးကလည်းဘာမှသိတာမဟုတ်ဘူးဟာဟာဟာဘာလဲဘူးကြီးអော်လေလုံးနေဦးမယ်ဒီကဟောတာကဘာပြုတ်ဖို့အရေးတော့ဒိဋ္ဌိမျိုးကိုအရေးအားကြောင့်မလို့အာလုံးတော်ကောင်းလို့ရေယောဂီတို့ကိုအတိညာနဲ့ဒိဋ္ဌိဖြုတ်ပေးရမှာကဆရာတော်ဟောအေးအပွားညာနဲ့ဖြုတ်ရမှာကယောဂီရဲ့တော်ဟောအပိဓာန်မညာပုညာနဲ့ဖြုတ်မှာကဓမ္မရဲ့တော်ဟောရှင်းနော်အားကြောင့်မလို့ပရိညာနဲ့ပြောရင်ညာတာပရိညာတိရဏပရိညာပဟာနာပရိညာတာဂဏနဲ့ပြောရင်တော့အတိညာကပရိယတိအပွားညာကပရိပတိဟောအပိဓာန်ပြလိုက်တာကပฏิဝေဒာရှင်းလားဒါကြောင့်တီးပွားပေဆိုင်ရှင်းလို့ရှင်းလားအလုံးပေါ်လာတီးပရိယတိပွားပฏิပတ်တိပေပရိဝေရာသာသနာ၃ရက်နဲ့အညီပဲဗျာရှင်းမလားတဲ့ဒါကြီးရှင်းများတဲ့ဒါဖြင့်ဒိဋ္ဌိပြုမပါမပြားဒါဘောရှင်များရဲ့ဒိဋ္ဌိပြုမပါလို့လည်းပဲရှင်များနိဗ္ဗာန်ရောက်ဆုံးမှာဖြစ်တော့ဦးဗျာတဲ့အဲဒါပေမဲ့ဒိဋ္ဌိပြုတစ်လုံးလေးနားလည်နေုံနဲ့လည်းပဲမညံပုံညာမရနိုင်သေးပါဘူးဒိဋ္ဌိကမပါလို့လည်းပဲမရဘူး။နိဗ္ဗာန်ကြောင့်အစစ်မှန်ရင်ဒိဋ္ဌိကပါကိုပါရမယ်တဲ့။ဒါပေမဲ့ဒိဋ္ဌိကလေးနားလည်ရင်တခုလည်းနဲ့လည်းပဲမညာပုညာနိဗ္ဗာန်ရလို့ပြောလို့မရသေးပါဘူးတဲ့။ဘာလို့အတိပြုတ်လည်းရှိတယ်အပွားပြုတ်ကလည်းရှိပါသေးတယ်တဲ့။အာလုံးတော့ပါလားနော်။ဒါဖြင့်အာလုံးတော့ကောင်းလို့မှန်ပါကတို့ရဲ့ဝိပဿနာကျင့်စဉ်မှာနာမသုံးချက်ဘာပါရမလဲ။ဒိဋ္ဌိပြုတ်ပါရမယ်။ပြောပါပါမလဲ။ဒိဋ္ဌိပြုတ်ပါရမယ်။အဲခါနော်အဲ့ဒီဒီကြကြအကကမနေညာလဲကျေးဇူးရှင်မောကုဆရာဘုရားကြီးကြာကြာနနာဟောကြားချင်းမြင့်ပေးသနာတော်မူသွားခဲ့ပါတယ်အဲ့ဒါခဏမနေ့တောင်မှဆရာဘုရားကြီးတရားကျေးဇူးပြုသွားပါသေးတယ်ဒါတောတာပါလို့အမည်လေးမျိုးဆိုတော့မှာတည်တည်ကြကြကိုချင်းမြင့်ပေးသနာတော်မူသွားပါလေဆရာဘုရားကြီးဟုတ်ပြီနော်ကဲကောင်းပြီဗျနံပါတ်လေးကဒါရီရှင်မြန်အရှင်မြန်သာရတ္တပေါ်ညတ်တော်အချင်းကိုကျင်တာက
King Ka Witterana with the B. Yoma Tandaya, Kimuya, Simia, Mia Dolchim, Chinanapia, Simia, Alapalile, Mahoba. Hadami, Simia, Payashi, Guramedia, Yoma Tandaya, Tandaya, Wizikesa, Kima, Donovan, Timel, Tidija, Hotana, Mugramanabia, Mamarabia, Tandaya, Kimu, Tandaya, Kimia, and Les Rama. Tandaya si Chetama, Voti, Kingadi, Dami, Kingadi, Tangi, Kingadi, Pokbandi, Kingadi, Aprandi, Kingadi, Pokbanda, Prandi, Kingadi. But I sat the Mokbandi to Dami to Kingadi Surama, a bit of Mama, Tandaya si Chet, the Ashurna, Hojaram Tavarabia. And I name my old John Jessima, Tandaya Kimu, Athenia, Pia, Mr. Canal, the Paramana, Apara, Bobia. Tavishimia. ဒီပရိသတ်ဒီအတိညာလေးမကင်းမဲ့တော့ဘာနေပါရနားမရနိုင်ဘူးဒါပေမဲ့ဒါလေးတခုနားလည်နေမယ်ညာကိုရနေမယ်ရမှာဆိုလဲမရနိုင်ဘူးသူတခုလေးလို့ညာဒါကြောင့်အရှင်များကြီးတဲ့အဲ့လိုတန်တရားကင်းညာလေးရဖို့ရတယ်တန်တရားကင်းဖို့ရတယ်ခန္ဓာပရိသတ်မှာဘာကိုနားလည်ဘူးလို့လို့နေပါနားလည်ရမယ်နားပရိသတ်မှာပါနားလည်ဒါဖြင့်ဘယ်ရိတ်တာဘယ်ကမ္မထံပြပြီးတဲ့ဆရာ ကျေကျေစရာနဲ့ကိုကိုကမ္မထံပြပြီးတဲ့ဆရာခန္ဓာပရိစ္ဆေသမဘဘုပေပေနေနေရှင်းရှင်းသားတဲ့ခါဟုတ်ပြီနော်မရှင်းရင်ဒီဆရာမှားတယ်မကောနဲ့လူသေးရှင်းလားဒီပါဠိတော်ရလို့လို့လားဘာဖြစ်လို့ကင်ခဝိတရဏဝိတုတိတန်တရားကင်းရဆိုတာအကြောင်းအကျိုးကိုနားလည်မှာတန်တရားကင်းတာအကြောင်းဒီပရိစ္ဆေသမဘဘုပေ ခန္ဓာပရိစ္ဆေသမုပ္ပါစာပရိစ္ဆေသမုပ္ပါစာပရိစ္ဆေသမုပ္ပါဒီဘဝတန္တရာလည်းပုံအကြောင်းအကျိုးခန္ဓာပရိစ္ဆေသမုပ္ပါဒီခန္ဓာရက်ကဖြစ်နေတဲ့အကြောင်းအကျိုးရှင်းမလားဒါကြောင့်ဘဝတန္တရာအတွက်စာပရိစ္ဆေသမုပ္ပါခန္ဓာတန္တရာအတွက်ခန္ဓာပရိစ္ဆေသမုပ္ပါအကြောင်းအကျိုးပေါ်ဉာဏ်ရှင်သောဘာသိဝိသိကိစ္စသိ ဒါပေမဲ့ယောဂိတို့နေ့တိုင်းခန္ဓာပရိစ္ဆေသမုပ္ပါစာပရိစ္ဆေသမုပ္ပါဒီချက်ချက်နဲ့နဲ့ရှင်းပြနေတာဘာသိစေချင်လို့လဲဝိသိကိစ္စသိစေချင်လို့ပြောဘာသိစေချင်လို့ဝိသိကိစ္စသိစေချင်တာကိုကင်ခဝိတရဏဝိတုဒ္ဓိတခေါ်တယ်ကင်ခဝိတရဏဝိတုဒ္ဓိတခေါ်တာဇုမတ်တန်တရားကိုခေါ်တယ်ဇုမတ်တန်တရားဆိုတာကဝိသိကိစ္စဝိတုဒ္ဓိဆိုတာစင်ကြယ်တာ ဒေဒီနဝိသေကစာစင်ကြယ်မှာယောဂိတို့ဖုံဖုံတို့ဘာတိမှာလဲဟောတာပါဒီမှာအဲ့တော့တောတပတိမက်ကျင်ပေအတော်ကိဒေတာဒီဘယ်သူနဲ့ဒီပါလဲဒေဒီနဝိသေကစာရှင်းမလားအဲ့တော့ဒီဒေဒီနဝိသေကစာပြုတ်ဖို့ဘာနားလဲဘုလိုမလဲခန္ဓာပရိစ္ဆေသမုပ္ပါနားလဲဘုလိုမလဲဒါကြောင့်မြတ်စွာဘုရားကဥဒ္ဒံကာထာမှာယတဟဝေပါတဝနေဓမ္မအတ္တပိနောဇာယတဗျမနန္တ ဝေရူပယံဒိဋ္ဌတိမာရဒေနသူရိယောဝါအောဘန္တယမန္တလိခံနဲ့ပါဠိငါဒီခန္ဓာပရိစ္ဆေသမုပ္ပါအကြောင်းအကျိုးတန္တရာလေပုံတန္တရာချုပ်ပုံကိုငါပိုင်ပိုင်နိုင်နိုင်သိရှိနားလေသဘောပေါက်ပြီးသစ္စာသိလို့ငါဖျားဖြစ်တာတဲ့သူဘာကြောင့်ဖျားဖြစ်တယ်လဲဆိုတော့ပြန်ပြောပြတာနော်ဥဒ္ဒံကာထာမှာငါဒီ ခန္ဓာပရိစ္ဆေသမုပ္ပါယတန္တရာလေဘုံတန္တရာချုပ်ဘုံငါပိုင်ပိုင်နိုင်နိုင်တိပီသစ္စာတိလို့ဖျားဖြစ်တာခန္ဓာပရိစ္ဆေသမုပ္ပါကိုနားလည်ပြီးသစ္စာတိလို့ဖျားဖြစ်တာရှင်းမလားရှင်းပါအဲ့ဒါကိုမိဒါနဝကတန်ရုပ်ပါဠိတော်မှာကျတော့ဖျားကဘာထပ်ပြောတယ်လဲဆိုတော့ယောပတိစ္ဆာသမုပ္ပါဒံဘတ္တတိသောဓမ္မံဘတ္တတိယောဓမ္မံဘတ္တတိသောမံဘတ္တတိမံတိတော် ဘုရားပါဠိတော်ကိုရှင်းပြောရမယ်ဗျာမနက်ကဆရာတော်ညောင်သုံးမိတ်ဆရာတော်ပြောတာနော်ပရိယတ်တိမူလသာသနာ့အာယုပရိယတ်တိသာနာရောရပါတော့အဲဒါရှင်ကတော့ဘယ်နေရာပဲဒီတာဘယ်ဌာနကမှရောက်ရောက်ပရိယတ်တိကိုချိန်မှောက်ကြလားစာသင်စာချက်နဲ့အရှင်မအရှင်မတွေပြစ်မထားနေနော်ကိုနိုင်တာလေးတွေနဲ့ကိုညီပါတန်ဖို့ပါဆောက်ရှောက်ပါသူတို့ရဲ့ကျေးဇူးကြောင့်ဒါဘုမုံတို့လည်းပဲဒီလိုဒီတရားတွေအခုလိုဟောနိုင်တာပရ
မှာပေါ့ဘယ်လိုတွေ့ရတယ်အများကြီးတင်ခဲ့ရတယ်
ဟုတ်လားเนาะဒါကြောင့်ပရိယတ်သီစာသင်သားတွေတွေ့လို့ရှိရင်ဘုညာကြောင်းတဲ့ဝင်သွားလို့စာအဏ္ဏချိုင်ကိုဆက်ချက်ချက်သားနေတာဘလောက်ပင်မပင်မကိုယ်လေးတွေစာအဏ္ဏချိုင်ကိုလည်းမှလမ်းနေတာပဲအဲ့လိုကျောင်းမှလည်းပဲသူဒီမန္တလေးမှာပရိယတ်သီစာသင်သားတွေကရဏယုတ်ဒီအသင်ရဲ့ဂုံကျေးစုပေါ့ဗျာသူတို့လည်းဒီအလမဏကျေးဇူးတင်ရကောင်းပါလေသူကရှင်းတခါမဟုတ်ဘူးရှင်းတခါလားစင်လားစင်လားစင်လည်းပဲကိုယ်လေးတွေကိုလားတိုင်းစွန်ကတ်သုံးကိုင်းနဲ့လေကိုယ်ဘာလို့လဲစောင့်လို့လားခဲတယ်လို့လားစေဝန်လို့လားစောင့်လို့လားချင်းအောင်လို့လားအမြဲမပြတ်စောင့်ရှောက်နေတဲ့သာသနာမိခင်ကြီးတွေဖခင်ကြီးတွေဖြစ်တယ်ဒါပုံမဟုတ်ဘူးမျိုးရဲ့ကလနာယုတ်ဒီအသင်းဆိုတာဒါသူတို့ရဲ့သာသနာပြည့်တဲ့နေရာမှာဒါတကယ်အထွတ်အမြတ်ဆုံးပဲပရိယတ်သာသနာလို့ကြီးပေါ့နော်ကျန်တိုင်းလည်းအများကြီးလို့ပါတဲ့ဒီကလနာယုတ်ဒီအသင်းကအများကြီးကြိုးစားပါတယ်ဒါပေမဲ့ဒီပရိယတ်သာသနာတွေကိုအများနဲ့မဟာကဏ္ဍယုံကျောင်းတိုက်တို့ဒီဘုရားစကိုင်းမြတ်စကြာကျောင်းတိုက်တို့အမြဲတမ်းစာတက်တဲ့ကိုလှည့်လို့ဆုံးကတ်နေတာဒီဘွယ်အမြဲတမ်းဒါတာနာနဲ့တိတ်ကျဉ်းနေရတယ်ဘွယ်ပါဒါကြောင့်ဘုန်းကြီးတို့ကညီတို့စိတ်တူသဘောတူဆိုတော့တာနာပြည့်တဲ့လမ်းကြောင်းကတူနေတော့ဘုဒ္ဓဘိဆောင်ရတာတော်တော်လေးကိုကိုတို့အောင်မြင်မှုတွေရခဲ့တယ်ကထားလိုက်တော့ဒါပြည့်ဒီပရိယတ်ကြီးကိုကြွယ်သွားရင်ဘုန်းဘုန်းကတော်တော်ကောင်းလို့ဒီလိုလမ်းမှန်လေးတွေချပြလို့ရပါမလားမရပါဘူးဒါကြောင့်ပရိယတ်ကြီးကတာနာသာအာယုဆိုတာကတကယ်ကိုကျေးဇူးများလုံးလို့ဒါယောဂတို့တက်တော်မှလည်းကောင်းပြီအဲ့တော့မြတ်စွာဘုရားကပဋိစ္စသမုပ္ပန်နာလည်းမသစ္စာတိမသစ္စာတိမနိဗ္ဗာန်ဝင်တယ်ဒါပြလိုက်တာပဲယောပဋိစ္စသမုပ္ပန်နာပတ္တတိသောဓမ္မံပတ္တတိယောဓမ္မံပတ္တတိသောမံပတ္တတိပါဠိတော်ပဋိစ္စသမုပ္ပန်နာလည်းမသစ္စာတိမသစ္စာတိမအရိယာအစစ်ဖြစ်မယ်တနည်းပညာရှိအစစ်ဖြစ်မယ်ရှင်းလားဒါဖြင့်ဝိပဿနာရှုမှတ်တဲ့လမ်းစဉ်မှာဣခန္ဓပဋိစ္စသမုပ္ပန်မပါမဖြစ်ပါကိုပါရမယ်ရှင်းလားခန္ဓာပရိစ္ဆေဘုဗ္ဗနာလည်းအောင်တင်ချပူချပြင်းနေခြင်းသည်ဘသူစင်ကြယ်ဖို့လဲဝေစီကိစ္စစင်ကြယ်ဖို့ပြောဝေစီကိစ္စစင်ကြယ်ဖို့ယုံနာပညာပရမတ်ခွဲပြီးဟောကြားပိတ်နာပြီးဘသူစင်ကြယ်ဖို့လဲဒိဋ္ဌိစင်ကြယ်ဖို့ပါအစင်ကြယ်ဖို့ဒိဋ္ဌိစင်ကြယ်ဖို့ပါရှင်းမလားဒါတရားအထုမထုတ်ပြန်ရယုတ်ဤတဘောနာဤတဘောပညာတဘောပရမတ်တဘောတဲ့အလုံးရှိနေရမယ်။ပြီးတဲ့အခါကျတော့တဏှာစင်ကြဖို့ခန္ဓာပရိစ္ဆေဘုဘကိုချက်ချက်နဲ့ရှင်းကြရမယ်။ဟုတ်ပြီနော်။နမတုံအာဒါဖြင့်အရှင်မြတ်အရှင်မြတ်သာသနာပေါင်းပြီးတော့မြတ်သောအချင်းကိုကျင့်တာအရှင်မြတ်ဒီခန္ဓာကိုယ်ရဲ့ကဖြစ်ချင်းပြည့်ချင်းတဘောတရားစသည်အပြင်ဉာဏ်မြင့်ဖို့အရှင်မြတ်မြတ်သောအချင်းကိုကျင့်တာလားဗျာ။အားရှင်များရေဟိုတလောက်ကလေးလည်းမဟုတ်ပါဘူးခင်ဗျာအာဒီလိုလို့ဒီတကယ်သာသနာပေါ်ဝင်ပြီးတော့ကျင့်နေတာခန္ဓာရဲ့ပင်ကိုယ်သဘောရဲ့လက္ခဏာရတ္တကိုဒီလိုအမှန်တိုင်းသိဖို့ရအတွက်ကျင့်နေတာဆိုတော့ဒါဆရာကောင်းသမားကောင်းဌာမမှာချင်းကပ်တော့မှာမက္ကမက္ကညာနာဒတနာဝိတ္တိညာမြင်စင်ကြယ်ဖို့လိုတယ်ခင်ဗျာတဲ့ဘာလဲညာမြင်စင်ကြယ်ဖို့မက္ကမက္ကညာနာဒတနာဝိတ္တိမက္ကမက္ကအမက္ကမမဟုတ်ကဲ့ဆိုလိုချင်တာကကိုလွတ်နေတဲ့အလုပ်ကိုဒါတိသမထအမြင်ဒါတိဝိပဿနာဒီလိုမြင်ဒီလိုဆုံးပြရင်သမထဒီလိုမြင်ဒီလိုဆုံးပြမှာဝိပဿနာဒီလိုဒီလိုဒါကသမထအမြင်ဒါကဝိပဿနာအမြင်လို့ဒီလိုကွက်ကွက်ပြားပြားနားလည်ရမယ်တရားအမှတ်တမှာနားလို့လေရမယ်ဆရာကလည်းရှင်းမှုရှင်းပြတယ်။ဟေ့ဒီလိုမြင်လို့ဒီလိုဆုံးပြရင်သမထပဲ။ဒီလိုမြင်ပြီးဒီလိုဆုံးပြမှဝိပဿနာဟိရောတော့မကြည့်လိုက်ဘူး။သမထလိုလိုဝိပဿနာလိုလိုသမထရောက်တော့ဝိပဿနာရောက်တော့ငေါတုတ္တထိုင်နေရတယ်။နှစ်နိုင်ထိုင်ပါ၊သုံးနိုင်ထိုင်ပါ၊ငါးနိုင်ထိုင်ပါကပြောနေတယ်။သမထဘာမှမသိဘူး။ထိုင်ရလိမ့်မယ်။ဝိပဿနာကဘာမှမသိဘူး။ဘာမှအခြေခံစัจจနာရှင်းမပြဘူး။ဆိုရင်ဝိတုဒ္ဓိခုနပါနဲ့စံချက်ရှင်းပါရှင်းလားအားလုံးသဘောပေါက်ရလားအဲ့ကိုခိုင်းတဲ့လူကတမထလာဝိပဿနာချက်ချက်နဲ့ကိုဆရာကပွင့်လင်းမြင်တာမှရှိလို့မလို့လားဟုတ်ပါဘူးဒါကြောင့်မလို့ဒါဒီဝိပဿနာမဲ့ဩဒါရဝိပဿနာမဖြစ်သေးဘူးဩဒါရတမထအမြင်ဒါတော့ဝိပဿနာအမြင်ဒါယောဂီတို့နေ့စဉ်နေ့တိုင်းနဲ့ဆက်ရက်တည်းကိုယ်တို့မရှင်းဘူးလားရှင်းမေးလားရှင်းပါဘူးတမန်မို့လားအရေးကြီးလို့လားအရေးကြီးပါဘယ်သူရဲ့အလိုကြရှင်တော်မြတ်ဗုဒ္ဓဤအလိုတော်ကြားကျေးဇူးရှင်မကုသ္တောဘုရားကြီးဤဥပမေတ္တရာအတိုင်းဘုရားဆိုခဲ့တာပေါ့ရှင်းလားတော့ကြပြီနော်ဒါကြောင့်မလို့က
ကိုကိုဘယ်မှာဘယ်ရတာဘယ်ဌာနဘယ်ကြောင့်ဘယ်မှာပဲအထုအထုရုပ်ကလို့ဘယ်ဆရာစီမသွားနဲ့ဘယ်ဆရာစီသွားပါဘယ်ရတာမသွားနဲ့ဘယ်ရတာသွားပါလို့ကန့်တန့်ချက်ပြီးဘုန်းကြီးတို့တော်တော်ဟောတော်ပါလားပါဘယ်မှာချိန်တဲ့နေရာကိုသွားပါလို့ပြောမလားရှင်းလားချိန်တဲ့ဆရာနဲ့ပြောပါချိန်တဲ့ဌာနသွားပါချိန်တဲ့နေရာမှာအထုပါဒါပေမဲ့ကိုကိုကမ္မဋ္ဌာန်းပြတဲ့ဆရာဒီအစဉ်လေးကြီးပါမှာပါလားတက္ကံဒါပြောရပါရှင်းမလားအဲ့တော့ဒီအစင်မပါဘဲနဲ့ကြိုက်ဆွဲဆွဲနေတာကတော့ပုပ်ကိုခင်နေတာပဲဒါတော့ဓမ္မနဲ့တော့မသက်ဆိုင်ပါဘူးရှင်းမရှင်းလားတကယ်တရားလူကြီးနဲ့ပုပ်ကကတော့ဒီအစင်ပေါ်မှာလိမ့်လာဖို့မလုံလလူသလားလူပါပါဗျာလူလေရှင်းနော်ဒါကြောင့်အလုတ်တင်အလုတ်ပေးတရားပြောပြီးတော့တာမန်မလားအရေးကြီးလို့လားအရေးကြီးပါဗျာဒါကအရှုကံအရှုညာတို့အလုတ်တင်အလုတ်ပေးတရားလို့ဆိုတာအလုံးမတက်ခန္ဓာရဲ့ဝိပဿနာအလုပ်လုပ်တဲ့ပုဂ္ဂိုလ်တည်းအလုပ်တည်းတရားအသက်တည်းအရေးကြီးတယ်လို့မပါပါဘူးရှင်းပြီနော်ကဲကောင်းပြီနံပါတ်6ကပါလို့ပฏิပဒာဉာဏ်တတနာဝိတ္တိပฏิပဒာဉာဏ်တတနာဝိတ္တိဆိုတာကဖြစ်ပျက်ကိုမြင်မှမြန်လာတဲ့အခါကျတော့အဲ့ဒီဖြစ်တာကလည်းဒုက္ခပြက်တာကလည်းဒုက္ခလို့အထနိဗ္ဗိတတိဒုက္ခေတဲ့ဖြစ်အောင်လည်းဒုက္ခပြက်တာကလည်းဒုက္ခလို့မြင်ပြီးတော့မှပရိစ္ဆန္တိသင်္ခါရီပရိစ္ဆန္တိသင်္ခါရီသင်္ခါရီဖြစ်ဒုက္ခပြဒုက္ခမှာပရိစ္ဆန္တိစွန့်ကျင်လာတယ်လွတ်ကျင်လာတယ်ဆုံးကျင်လာတယ်ဟုတ်ပြီနော်ဒါမင်းညရယုတ်သင်ပေးတယ်နော်ဒီချက်ချက်နဲ့နဲ့ယုတ်ကိုဟောခဲ့ပြီဖြစ်ဒုက္ခပြဒုက္ခနဲ့မြန်မာမြားပြီးတော့အဖြစ်ဒုက္ခပြဒုက္ခကနေတော့မှလွတ်ကျင်ဆုံးကျင်ဟုတ်ပါလားဟိဒီသဘောလေးကြီးပေါ်လာတာကိုမောညာလို့ခေါ်တယ်ပါတယ်မောညာအဲ့ဒါကိုနိဗ္ဗိတညာဗာညာလည်းဟဲ့ဗာညာဟောမြတ်မလေးဖြစ်ပြဲမုံတဲ့ညာပြောဖြစ်ပြဲမုံတဲ့ညာဖြစ်ပြဲမုံတဲ့ညာဆိုတာယောဂီတို့ဖြစ်စဉ်ကိုင်းတဲ့ပြန်ကိုမြင်နေရတဲ့ဖြစ်ဒုက္ခနဲ့ပြဖြစ်ပြဲကိုဒုက္ခလို့မြင်ပြီးအဲ့ဒီဒုက္ခလက်ကနေပြီးဗာမချင်လာဘူးချင်လာဖြစ်ဒုက္ခပြဒုက္ခလို့မြင်လာတော့ဖြစ်ပြဲလက်ကဗာမချင်လာလေချင်ပါဘူးချင်တဲ့စိတ်လေးပေါ်လာတော့ဗာညာလို့ခေါ်တယ်မုံညာဗာညာလေမုံညာဘုသူ့မုံညာဒီကဲကောင်းပါလားအာမုံသမီးမုံပစ္စည်းမုံကြတာမဟုတ်ဘူးဟုတ်လားဘာလို့ကိုမုံနာလဲဖြစ်တဲ့ကောင်းအဲ့တော့ဖြစ်တဲ့ကိုမုံနာနဲ့ဒီခန္ဓာကြီးကိုမလွတ်ချင်တော့ဘူးစသဖြင့်ဟာဒီခန္ဓာဒုက္ခကြီးမှာလွတ်ချင်တဲ့ဆုံးချင်တဲ့သဘောလေးပေါ်လာတာကိုမုံညာစာလို့တုံးတော့နိဗ္ဗိဒညာဝိတုဒ္ဓိခုနပါးတဲ့ကနမ6ပြောရင်တော့ပฏิပဒာညာနာတတနာဝိတုဒ္ဓိရှင်းမလားဝိပဿနာဉာဏ်ရဲ့အထွတ်အထိပ်ကိုရောက်သွားပြီ။ဥဒိယဝေယဉာဏ်ရဲ့အထွတ်အထိပ်ကိုရောက်နေပြီ။ဝိပဿနာဉာဏ်ရဲ့ရင့်ကျက်ခြင်းကိုရောက်ပါပြီ။ဒါပြောတာ။ရှင်းလား။ဒါကြောင့်မလို့ဖြစ်ပြည့်မြင်တဲ့ဉာဏ်မက္ကမက္ကဉာဏတတနာဟုတုတ္တိ။ဝိပဿနာစသဖြင့်ဖြစ်ပြည့်မုံတဲ့ဉာဏ်ပရိပဒဉာဏတတနာဟုတုတ္တိ။ဟုတ်မလား။နောက်ဆုံးကျတော့ဧတမက္ကောဝိတုတ္တိယဉာဏတတနာဝိတုတ္တိ။ဉာဏတတနာဝိတုဒ္ဓိဉာဏ်အမြင်စင်ကြဲတဲ့မဉာဏ်ဉာဏ်ရှင်းမလားရှင်းပါအားလုံးသဘောပေါက်ရလားဒါဖြင့်ရှင်မြတ်အရှင်မြတ်သာသပေါင်းကိုဝင်ရပါအရှင်မြတ်ဘုလိုမြတ်တော်ချင်းကျင့်လားရှင်မြတ်မဉာဏ်ပုံဉာဏ်အကျိုးငါရှင်မြတ်ကျင့်လားဗျာဒါတပိတော့ဒီလောက်ကလေးလည်းမဟုတ်ပါဘူးမဲတော့စမ်းကြည့်ကြအရှင်မုံနာကအရှင်မြတ်ရဲ့ဒီလိုဒီလောက်ကလေးလည်းမဟုတ်ပါဘူးလေအရှင်မြတ်ဟိုတဏ္ဍပေါင်းညတ်တော့အချင်းချင်းနာအရှင်မြတ်ဒီညတ်တဲ့ကရဝိတုဒ္ဓိမညံပုံညာတော့မဟုတ်ဘူးလားဗျာအေးမဟုတ်ပါဘူးတဲ့ခန္ဓာမင်းအရှင်မြတ်ကဟိုညတ်တော့အချင်းကိုချင်းနာဘယ်အတွက်လဲဗျာဒီလိုတော့ကတဲ့ညတ်တော့အချင်းကိုချင်းနာဥပါဒံတို့ရဲ့ချုပ်ငင်းရဖြစ်တဲ့နိဗ္ဗာန်ချုံနာဟောညတ်တော့အချင်းကိုချင်းနာဗါလဲလေဥပါဒံတို့ရဲ့ချုပ်ငင်းရဖြစ်တဲ့နိဗ္ဗာန်ချုံနာလောကကြီးမှာဒီအစွဲတွေရှိနေတဲ့များဒုက္ခတွေရောက်နေကြအောင်ပါပဲအစွဲကင်းမှဒုက္ခကင်းတာဗျာတဲ့အဲ့တော့ဒီမဉ္ဇဏ်ပုံညာဆိုတာမက်ဆိုတာလဲမက္ကဘိညာတကိမတာတဲ့မက်ဆိုတာလဲဖြစ်ပြီးရင်ပြက်တာပဲတဲ့ဟိုဆိုတာလဲဖြစ်ပြီးရင်ပြက်တာပဲဗျာတဲ့မက္ကလဲတင်္ကတနယ်ပဲရှိတယ်နိဗ္ဗာန်ကလဲတင်္ကတနယ်မှာပဲရှိတယ်တပိတော့ကြည့်နေတာကအတင်္ကတနယ်ဗျာတဲ့မဖြစ်မပြက်တဲ့နိဗ္ဗာန်လုံးကပါတယ်လေဒါကြောင့်မက်ဖို့ဆိုတာကဖြစ်ပြီးပြည့်တဲ့အနေထားမှာရှိလားရှိလားဒါကြောင့်မက်ကဘိညာတကိမတာမက်စကတကြိမ်ဖြစ်ပြီးတာနဲ့ချုပ်သွားတယ်ရှင်းလားအာကိုကလည်းဒိက္ခတုံတိက္ခတုံဖလာတမပတ္တိယပိုလေးဝင်လာတော့အော်ဒါလွတ်သွားတဲ့ဘောဖြစ်ပြည့်
လွတ်တဲ့နေရာလေးပါလားလွတ်တဲ့ဟုတ်ပြည့်ပြည့်ဆုံးပေါ့ဆုံးမအဆုံးနဲ့ပြန်လို့တက်တက်တက်အာရုံပြည့်ပြီးပါလဲချုပ်သွားတယ်ချုပ်ပြီးဖြစ်ပြက်ပြီးပြန်ပြီးတော့မြင်လာတာဖြစ်တဲ့တကြောင်အရှင်များရဲ့တဲ့မက်ဆိုတာကလည်းဖြစ်ပြီးပြက်တဲ့တင်္ကတာပါလေတဲ့ဖိုးဆိုတာလည်းဖြစ်ပြီးပြက်တဲ့တင်္ကတာပါလေတဲ့တပည့်တော်လူချင်းတန်းကမဖြစ်မပြက်တဲ့နိဗ္ဗာန်ဟောတိတ်တိတ်မွေးတဲ့စကားလုံးနေတော့အလုံးမတန်တိတ်မွေးတဲ့အဲ့ဒါကိုအေတ္တမကောဝိတုဒ္ဓိယဆိုတော့အော်မမဗျာဒါပြည့်အရှင်မြတ်ကဥပါဒဏ်ချုပ်တဲ့နိဗ္ဗာန်အကျိုးမှာပေါ့ဗျာဟုတ်ပြီဗျာအဲ့တော့တပည့်တော်အရှင်မြတ်ကိုဥပမာလေးတစ်ခုတော့ပေးမပေါ့ဗျာတဲ့နိုင်ကတော့စိတ်ကြီးပေါ့ဗျာတဲ့ဟိုရှာရှည်တယ်တော့မထင်နဲ့နော်တဲ့ပြိတ္တကနောက်ကြတော့လည်းရှင်နေတယ်ပြောတယ်ထပ်ပြီးတော့မှပြေးဖို့ဆိုတာတော်တော်ကြိုးစားရမှာပေါ့ဗျာတဲ့ပြောပါဗျာတဲ့ပြည့်ရပါတယ်တဲ့5မိနစ်လောက်တော့ပါတော့ခက်ခါမရှိပါရပါတယ်တဲ့အဲ့ဒါပါလေမတလူပြားတဲ့အဲဒီကောသလမင်းကြီးကအာဒီတာဝတ္ထိမျိုးကနေပြီးတော့မှအန္တာသူ့ရဲ့ဘုံတကယ်တကြီးပေါ့ဗျာတဲ့သူ့ရဲ့ဇာတိမျိုးသွားခြင်းပေါ့ဗျာသွားခြင်းနဲ့အခါကြတဲ့အခါကြတော့ဒီတာဝတ္ထိမျိုးကနေပြီးတော့မှသူ့ရဲ့ဇာတိမျိုးကိုသွားခြင်းနဲ့အခါကြတဲ့အခါကြတော့အဲ့ဒီမှာရှင်ဘရင်ဆိုတော့သောတန်တိုက်ဗျာတဲ့ယထာယထာစီစဉ်ပေးရတော့ပေါ့တဲ့ဒါနစီစဉ်ပြီးတဲ့အခါကြတဲ့အခါကြတော့အဲ့ဒီမှာဘုနာရှင်ပြင်းသွားမယ်ဆိုတော့လည်းပဲအာတယုဇနာတယုဇနာတယုဇနာမှာဆိုလို့ရှိရင်ဘိုဒယ်လေးတွေတိဆောက်ပေးထားရတယ်တဲ့စားစားတောက်စားအစင်တဲ့နားကိုစရာအစင်တဲ့အာစားနေအဲ့လိုအစင်တဲ့တွေပို့ပေးထားရတယ်တဲ့အဲ့တော့ရှင်ပြင်းကထွက်လာတယ်ဗျာတဲ့ပထမဆုံးနန်းတော်ထွက်လာတယ်တယုဇနာ73မိုင်73မိုင်ရောက်တဲ့အခါကြတော့မှဟိုကကျူစူရေးဖွဲ့တယ်ရှင်အရှင်မြင့်ကြီးကျူစူတယ်တဲ့ကျူစူတော့အဲ့မှာအချိုးချင်းစားပြီးအခံကျူမပြီးတဲ့အခါကြတော့ခဲ့အချိန်လေးရှိတယ်ငါဆက်ထွက်မယ်ခဲ့ခီးဆက်ထွက်မယ်ပြောရတဲ့အရှင်မင်းကြီးနန်းတော်ကပါလာတဲ့ဤလဲနဲ့ဤမြင်းဒီပြမန်းနေပါပြီအဲ့တော့အကျွန်တော်မျိုးတို့အစ်စ်ပြင်ဆင်ပေးထားတဲ့ဤမြင်းနဲ့ဤလဲကိုကောက်ရင်အရှင်မင်းကြီးကြွတော်မူပါဆိုပြီးတော့မှအာဒီဘိုးရဲကနေပြီးတော့မှနောက်ထပ်လဲနဲ့မြင်းအစ်စ်နဲ့တကပြန်ပြီးတော့မှထွက်လာတယ်ဗျာတဲ့ထွက်လာတော့ဩနောက်ထပ်တတိယနေရာရောက်တော့ဗျာတဲ့ရတဲ့အခါကျသုံးစဏလောက်ကိုရောက်တဲ့အခါကျလည်းအဲ့လိုပဲနားလိုက်ပေါ့ဗျာနားတဲ့အခါကျတော့အာစားအကပါတော့ခက်ခက်အချင်းတို့ကဆက်ထွက်မယ်ဆိုတော့အဲ့ရအဆောင်လျှောက်ပြီးအာလုံးကရှင်မင်းကြီးအခုစီးလာတဲ့မြင်းနဲ့လက်ကမြင်းဆန်မြင်းလက်ပြမှန်းနေပါပြီအာဒီလက်ဆန်လက်နဲ့ချောင်းလာပါပြီတတမလို့ဒီမှာဟိုပြုတ်ပြင်းပြီးတာအစင်းနဲ့ရှိနေတဲ့မြင်းနဲ့လက်ကိုကပ်ပြီးရှင်မင်းကြီးကြွတော်မူပါဆိုတော့အေးကောင်းမကောင်းတော့နောက်လက်စစ်စစ်တာပါပဲတဲ့အဲ့တော့ဝိုင်းနဲ့တာဂရတ်ဆိုတဲ့အဲတာဝတိယလေးကတာဂရခုနှစ်ယူစနာဝေးတယ်အဲတာဂရမြို့ကိုရောက်တဲ့အခါကျတော့သူ့ရဲ့ဇာတိမြို့မြို့ရောက်ပြီဆိုတဲ့အခါကျလက်ဝကနေဆင်းလိုက်တယ်ဆွေတော်မျိုးတော်တွေကကြိုးနေတယ်ကြိုးနေအာရှင်ကြီးကြွားလာတဲ့ဝမ်းမြောက်မှကြိုးတယ်နိဗ္ဗာန်ပြုတော်တာဂရမြို့ဖြစ်ပြအဆုံးကိုမြင်ပြီဒါပြောရနော်အဲ့တော့နာတာဂရမြို့ကိုရောက်တဲ့ဆွေတော်မျိုးတော်တွေကမြင်ပြီအရှင်မင်းကြီးအရှင်မင်းကြီးဤတာဂရမြို့ကိုဒီမြို့ကိုဤအခုစီးလာတဲ့လဲနဲ့မြင်းနဲ့လာလာလာဒါနဲ့ပဲလာလာလာလို့မင်းဘယ်လိုပြောမလဲ။မဟုတ်ဘူးလို့ပြောရင်ရောက်နေပြီလေ။စင်စာစင်စာလေဒီဒီစီဟုတ်လား။ဒါနဲ့နံပါတ်9စီကိုရောက်ဖို့ရတယ်နံပါတ်6နံပါတ်6ကိုရောက်ဖို့ရတယ်နံပါတ်5နံပါတ်5ရောက်ရပြီနံပါတ်4နံပါတ်4ရောက်ရတယ်နံပါတ်3နံပါတ်3ရောက်ရပြီနံပါတ်4နံပါတ်4ပဲနံပါတ်4လဲဘယ်နဲ့ဆင်းစီရခေါင်းနဲ့ဆင်းစီပြီးတော့မှတာဒနာမျိုးကိုရောက်တာဒီလိုပဲခင်ဗျာဝိတုဒ္ဓိခုနပါမှာစုံမဲ့နဲ့ဘယ်နည်းနဲ့မှဖြစ်ပြအဆုံးဖြစ်တဲ့နိဗ္ဗာန်ကိုမမြင်နိုင်ဘူးခင်ဗျာဘသူတွေပါပြောပြောခင်ဗျာရှင်းလားဒီအစင်ခုနပါမစုံမဲ့နဲ့ဒါကြောင့်ကိုကိုကမ္မထာပြနေတဲ့ဆရာကြီးယောဂီတို့ကိုပိုင်ညာပေးနေတာနော်ကိုကမ္မထာပေးနေတဲ့ဆရာကြီးသီလဝိတ္တရုပ္ပါဒဆရာတိုင်းပေးတယ်စိတ်တဝိတ္တုဆရာတိုင်းပြောတဲ့ဒီကြီးတွေဟုတ်မလားတကယ်အရေးကြီးတဲ့ဒိဋ္ဌိဝိတ္တုကိုအကျဉ်းသုံးရှင်းမရှင်းစကေခာဝိတ္တရဏဝိတ္တုတန်တရားဝိသေကနာကေဖို့ခန္ဓာပရိစ္ဆေတော်ကိုပဲ့ပဲ့နေနေရှင်းမရှင်းဟုတ်ပြီနော်နောက်တစ်ခါဝိပဿနာဉာဏ်တန်တန်ရှင်းရှင်းဖြစ်ဖို့ရာအတွက်ကလုတ်တယ်လို့ပြောကြကြနနာဗုဒ္ဓအရိုကြဟောမဟောတာပါမယ်ဟုတ်နော်ပြီးတဲ့ခါကျတော့မောင်းညံဝင်မှာနောက်ဆုံးဖြစ်ပြဆုံးတဲ့ညံရမယ့်ရဒါကအကက်ခါဘယ်နှစ်ဆက်
်ဒါဒီဝိသုဒ္ဓိခုနပါမဆုံးပဲနဲ့ဘယ်အနည်းနဲ့မှဖြစ်ဖြစ်အဆုံးဖြစ်တဲ့နိဗ္ဗာန်ကိုမရနိုင်ဘူးဒါကြောင့်မလို့ဝိသုဒ္ဓိခုနပါယထာခုနစဉ်ဥပမာပြအလုစင်ဝိပဿနာတရားဟောဘယ်နေရာဘယ်ဒေသဘယ်ဌာနရောက်ရောက်ဒီဝိသုဒ္ဓိခုနပါကိုသာလေ့လာပါရှင်းလားဒီခုနကမဆုံရင်ဘသူတယောက်မှတော့ရပါတီယုံထုံးစံမရှိအရိယာပြုံထုံးစံမရှိရှိတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဖျားတဲ့ပါလို့လားမှန်ရှင်းလားတော့ကြပြီနော်ဟဲ့တော့လဲကြပြီဘယ်ရဘယ်ဒီကရောက်လို့မှန်မှန်ကန်ကန်အတိအလေးမှာဉာဏ်ပညာဖြင့်ဆက်လက်ပြီးအရိယာပြောင်းကျူးစားမြတ်ပွားများအထောက်ကြပါစို့လို့တိုက်တွန်းရင်နိုင်စေပါလို့တော့ကြအောင်လို့ဗျာစေတနာဤကျူသားမြတ်ပေါ်မြတ်အထုရတဲ့လောကစင်ဒီလူကံကြရတဲ့ခုနသိမ်မောင်800ကျော်ယရနာရွှေအိုကြီးယင်းနေမြုပ်နံတို့မှလူတန်းကြရတဲ့များဒီပြီးတော့ကာယညာနာဓမ္မတဏ္ဍာရအာငါတဲ့ပေါင်းဆက်ပြီးတော့မှတာသနာတော်ကိုအလုံးကျွေးပြုခဲ့ကြတဲ့ဒုအားလုံးတော့1500တော့ဓမ္မပရိသတ်တို့ရဲ့နေ့စဉ်နေ့တိုင်းပြုလို့ဆွာတဲ့ကုသိုလ်ကောင်းမှုစုစုလို့30တော်ဝိနည်းတရားအနန္တလို့ဟာအမြတ်တမ်းပေးမှဖြစ်ပါတယ်တော့အမြတ်တမ်းမပေးဘူးဒီမှာအခုတရားစကားဝင်ကြတဲ့တို့ယနေ့ရက်ဒီအတိတ်ပေါ်နှစ်နိုင်ငံလုံးကနေပြီးတော့မှဓမ္မတရားလာအထောက်ကြတာဖြစ်ပါတယ်အဲ့တော့ဖုံဖုံအပါဝင်တရားတရားနဲ့ဥတုံတို့အပါဝင်ပေါ့နော်စိုက်တန်ခါတော့အရှင်မြတ်များဒီမှာအုတ်ချုပ်ရေးစီမံခန့်ခွဲရေးတာဝန်ခံအဆောင်မှုတန်ခါတော့များအဒီပြေတော့ယောဂီတွေကိုအုတ်ချုပ်ပေးနေတဲ့ဒါဘုရားတော်သာသနာ့ငုကမိခင်များဓမ္မရတနိဗ္ဗာန်ဘာနာယမိခင်များပြီးတော့စီမံခန့်ခွဲရေးရုံးမှာတာဝန်ထမ်းဆောင်နေကြတဲ့မိခင်ဖခင်များစသည်အရဓမ္မရန်ဒီသာသနာအကျိုးတော်တော်မိသားစုများအားလုံးပေါ့နော်ထို့ပြင်တော့ပမောနေရဲ့တာဒီတမိဒီဝေယဝဆဆောင်ရကြတဲ့လူငယ်မောင်မယ်များအဲ့တော့ဓမ္မရန်ဒီမိသားစုကြီးကသူတော်ကောင်းတို့အပေါ်မှာသာသနာပြုလုပ်ငန်းဆောင်ရွက်ရင်းကနေပြီးတော့မှတခါလေပြောဆိုတုံ့နှုံဆက်ဆံတဲ့အခါမှာကာယကံစန္ဒမှုဝစီကံစန္ဒမှုမနောကံစန္ဒမှုဘုမမအစဓမ္မရတိမိသားစုကလည်းပုထုဇဉ်တွေကိုကွယ်ပုထုဇဉ်တွေဆိုတဲ့အခါကျတော့ယထာဘလယတမုန်လယတအကုတလယောဧဝမကံတေမာဒီလျာဒုဝိဒီလျာမလိမာတိအလယသူတော်ကောင်းတို့ပုံမှန်လေးကာယကံစန္ဒမှုဝစီကံစန္ဒမှုမနောကံစန္ဒမှုဆိုတဲ့ကျန်တမှုတုံမှာတပါးပါးနဲ့များသူတော်ကောင်းတို့အပေါ်မှာပြမမိတာအပြုံမှာအစုံမှာအနေမှာအထိုင်မှာအစီစဉ်ညွှန်ကြားမှုစီမံခန့်ခွဲမှုအမှားအယွင်းတွေများကျန်တမှုတွေများရှိခဲ့မယ်ဆိုရင်ဖုံဖုံနဲ့တူကဓမ္မရံတိမင်းသားစုအားလုံးကျင့်စေဝိပဿနာဉာဏ်မှာသင့်မဉဏ်ပညာကိုကျေစုပြုတဲ့နေရာအတားစီအနာလို့ရှိအကန့်ကွယ်အပိတ်အပင်တွေမဖြစ်ပါစေခြင်းအကျုံးမှာတိခံခွလုတ်ပေးကြပါလို့ပဲလေးစားစွာပဲတောက်မှတ်ပါလေအပြည့်ရှိရင်ခွလုတ်တမလားအပြည့်ရှိရင်ခွလုတ်တမလားအပြည့်ရှိရင်ခွလုတ်တမလားခွလုတ်ပေးပါပြီးတော့တို့သူတော်ကောင်းတွေအားလည်းအလုံးကျင့်စေပုရုဇဉ်တွေကြည့်မယ်နော်အစ္စတပုရုဇဉ်တွေဆိုတဲ့အခါကျတခါလေကြဓမ္မတတ်တဲ့သဘောတရားလေးရှိပါဘူးကွယ်ရှိတဲ့အခါကျတော့ကောင်းတရားဟောရတယ်ကောင်းပါတယ်တရားလေးနားရတယ်ကောင်းပါတယ်အော်စားတော့ရတယ်အလုံးကောင်းပါလေဗေမြမလူလေးသူရှိအောင်ဒါပေမဲ့ပြောတာကြီးကဘလို့ပါဆိုတာကြီးကဘလို့ပါဆန်တာကြီးကဘလို့ပါကျမ်းမယ်စသည်အားဖြင့်ပေါ့အခုတို့စုမဖြစ်တတ်တလေကိုစိတ်နဲ့ကံကအလုံးလို့ဒီရုပ်ကတော့မလွယ်ဘူးကိုကွယ်အဲအဲ့ဒီအချိန်မှာကိုကိုမညံပညာနေမှရမှာအထောက်ပံ့ပေးနေတဲ့ဒါဘုန်းကြီးတို့ဟောပြောတဲ့ပုဂ္ဂိုလ်ကအထောက်ပံ့ပေးတဲ့ပုဂ္ဂိုလ်တွေအလုံးဟာဘုလိုခင်ပွန်းကြီးဆယ်ပါဆိုတော့ကျေးဇူးရှင်ဆယ်ပါးဒီမှာပါဝင်နေကြတာဖြစ်တဲ့အတွက်အဲ့တော့ကိုကိုတစ္ဆာတိအောင်တိုင်ဝမ်ပြေးတဲ့အဖွဲ့စည်းအလုံးပေါ်မှာကိုကကာယကောင်ဝစီကံမနောကံတဘာဝနဲ့ပြမမိမယ်ဆိုရင်ကိုကျင့်ဆက်ဝိပဿနာဉာဏ်မှာတစဉ်မဉဏ်ပညာကိုကျေစုပြုတဲ့နေရာအတားအဆီးအနာရှိအကန့်အကွက်အပိတ်ပင်ဖြစ်တတ်တယ်ဟုတ်ပြီနော်ဒီဒါကြောင့်သူတော်ကောင်းတို့မှလည်းမဉဏ်ပညာရှောက်လန်းတဲ့လမ်းကြောင်းမှာအတားအဆီးအကန့်အကွက်အပိတ်ပင်ဖြစ်အောင်သူတော်ကောင်းတို့မှပုထုဇဉ်တဘာဝမလို့မလွန်ဆန်နိုင်တဲ့ကိလေသာကြောင့်အပြစ်အနာအစာများရှိခဲ့ရင်ဖုံဖုံနဲ့တကွာဓမ္မတန်ဒီမိသားစုအားလုံးကလည်းတိခံခုနပါလေဖုံဖုံတို့ဓမ္မတန်ဒီမိသားစုကသူတော်ကောင်းတို့အပေါ်မှာအပြစ်အနာအစာရှိခဲ့ရင်လည်းသူတော်ကောင်းတို့အားလုံးကဘာလို့ပြရမလဲဟေးတကယ်ကလို့ဆရာတကားတွေအခုလိုသာသနာပြုလုပ်ကနေဆောတဲ့အခါမှာတူနဲ့တူတပတ်တည်းအပြစ်အနာကိုကြည်အေးရတယ်ဆိုရင်သာဓုသုံးချိန်ညံ့ညံ့ခေါ်Ah!
ชูเซนนอนนลงนามยามเพียงต้องใส่หลงเนี่ยตลอดวันนานได้หรือวันนานได้ไม่หมดที่มาเนี่ยเราไปดูดีอะที่กันนี่การเนี่ยแต่เชิงจันนี่เนี่ยพี่น้องนั่นก็เนี่ยมันแน่ใจลุ้นเสียงนะครับแต่เชิงเตียนนั่นเตียนไทยเมย์เขาพี่น้องเตียนนั่นเดี๋ยวอายุอาหารเนี่ยก็โอ้ลูกคำแม่อายุอาหารเนี่ยลูกคำพี่เด็กอาการจะลุ้นเสียงตรงนั้นแต่งานเนี่ยก็ไปดูช่องไหนกว่าคนไหนบ้างเนาะช่องไหนกว่าเราสุดลุ้นเสียงพวกนู้นที่มาที่จะมาว่าอาลุงส่งส่งยินดีจะยอมจ่ายมาที่มาได้อาจจะมากูยังไปเรียกเรียนกูยังทำเนาะที่มาทำพี่เด็กอะไรที่มาวันนี้เนี่ยอันนี้บอกอุบลเนี่ยอันนี้จะจันนันยกรู้ที่ตรงนั้นแต่งานเนี่ยก็ติดขาดชาบิมาที่มาได้อะไรที่มาดีจาระมากระส่งเตียสกันทีจะจันนันภาวนากรรมนั้นสิบยันหลุดออกมาดีกันนี่แบบประชาชนอุปยาวนาของพมิลคุ้มดีบ้างเอาไปเนาะดีกันนี่แบบมาประชาชนอุปยาวจินเนสเวนที่มาติดขาดชาเลยไอ้ยาวจินเนสเจ้าที่มาพยองวะดีกันนี่เราคุ้มไปเอาไปเนาะพระเจ้าเนี่ยสุดดีกันนี่พมุนี่อุชมุขอกันนี่ลมยาวตัวแรกโตยามาปุรุษเดบาวะอามาอยู่นี่ชี้แก่ธรรมะวันตาเลยธรรมะดังนี้มันขึ้นมาสุดอันนั้นพมุนี่ไอ้เหี้ยอกันนี่ค่อยตัวเลยเชี่ยติงเอาวันนี้ค่อยความมาเปล่าดาวินีเราเนี่ยอันนี้พยายามไปเลยอุบลเราเนี่ยอันนี้ไหมเอาไปเนาะอันนั้นโอ้กันแต่ชาเจ้าหมู่พี่องค์จริงเลยส่วนใหญ่ที่มันติดขัดอย่างชาไอ้นี่จะไม่เจ้ามาตัวดอกอย่างเวลาไหนเอาไปเนาะไอ้ที่กันวันไปเด็กผมนั่นเลยดอกยังไม่เชี่ยแต่มีเซฟินนี่จริงเลยที่มันเซฟินเลยจ้ะเดี๋ยวมาเล่าเรื่องนี้ให้ฟังตุสิกันตุงบุตุปาวตุบริตานะตุนีเอาล่ะตอนนี้ตั้มมาได้สิกันจะได้ตั้มมาได้ทีวันนี้สิกันได้ตอนนี้ตั้มมาได้เดี๋ยวอาชีพไหนภาวนากรรมนั้นสิกันบวมยังอัดตุบิดามาในใจมาใช่ป่ะเร่อาลุบอ่ะพี่น้องมันเนี่ยชาวไหนก็จะอาลุบมาสมสมนี้ยาวชิจามาใช่ป่ะเร่เข้าพี่น้องเดี๋ยวเราอาลุก็รู้ที่มาล่าสุดแม้พี่เรามาตรวจดีอันนี้ก็ตาวันจ่าเรื่องเสียอารมณ์ยังไงเมย์มาพอดีเมย์เรียกข้าจ้าลูกศิษย์เนี่ยเออกูก็กระส่งล่าที่สับเปลี่ยนเปียอัตุชินเนี่ยวันนี้ที่จะละอัตุชินเนี่ยมาถ้าเราเลือกสิ่งกูบ่าวจุดนี้วันนี้กูว่าสับเปลี่ยนเนจินเนี่ยตีเป็นนิดนิดคนเดียวเป็นนิดนิดตลาดเป็นนิดนิดกูเนจินเราเนจินที่เรื่องเสียมาได้ยังไงไม่ได้ยังไงแต่ก็ให้มาอยู่ก่อนเลยตัวที่ผมเอาอย่าพี่เรามาทำเลยอัตุชินเนี่ยงานชิ้นนี้ตาวันใครพี่เรามาดูท่านแบบติดขัดชาแบบปกติอย่างโอ้วันนี้เราเดี๋ยวนี้ตัวติดขัดชาไปตัวมาเข้าป่าเลยเอาไม่บอกมีเนาะเฮ้ยแต่ที่สนิทพอที่เราสิมาแต่เจ้าที่สนิทจะอารมณ์ลุกแค่ไหนเจ้ามันลุกเนี่ยเอาเนื้อส่วนแต่เนื้อสักคนนั้นเนี่ยได้ไหมพี่แต่เนี่ยเดี๋ยวนี้กูทุลบ้างลี้ยงง่ายลี้ยงง่ายไม่ยอมแก้เบ็ดเด็ดน้ำมันจะส่งดีอะพ่อแม่ไม่ชิดกับเราเบ็ดอารมณ์เราสนิทป่าเลยไอ้ที่สนิทกันพยายามไปมีด้านสนิทกูพ่อแม่ทุนเสียงเลยตุสนิทในตัวที่ดีจากมามันกำลังยาวเนี่ยอารมณ์ของผมละวิปัสสนาเช่นนี้ยามาเลยสนิทปลายามเนี่ยสิ่งมันขัดว่าอุจุนนี้ยามาเลยสนิทปลายามเนี่ยเอลิสเนี่ยกูเนี่ยสอดจากเป็นวิดาพยายามเนี่ยสิ่งมันขัดว่ามันไม่แม็กซ์ล็อกเบิกหามักปุ่ยมาเข้าไม่มาถ้าเป็นยุคนั้นยันโน่นสิ่งมันขัดว่าพิจารณาอารมณ์ของผมเนาะเฮ้ยแต่จะอารมณ์อารมณ์ของเราบางโน่แต่ตุยกิตุลาสิ่งยันเลยเบมันเนี่ยอายุอ่ะแต่เช่นเดียกันเนี่ยพอลูกศิษย์มาดูด้านนั้นอายุอาหารก็ต้องสอบบีมาตาเลยพอหนูรู้อยากคิดก็จวนนั้นเองมาคิดได้เลยจำมันดูเดี๋ยวมาเลยทำอะไรก็ได้ก็เช่าไหนอยากรู้มาลูกอยากอะไรเอาไปน้องเช่าไหนก็อยากมาบีมาที่เด็กสอนมาเลยขยันอารมณ์การจัดตั้งตัวมาแค่พิจารณาสูเรียนด้วยจำมันดูการปัญญาจิมสบายเลยงั้นก็ไม่แน่ใจว่าจะเรียนดูมีแต่พอดีก็รู้จักอย่างอารมณ์ตัวการีจะจัดนั้นเชื่อตัวจะมีตัวมันซิมแมนทันทีไปตัวมาพิตาเน่ก็มีแล้วตัวละต่างกันเนี่ยชอบนายกวยมันจะชอบนายกวยเนาะแล้ววิทยาคณิตเนี่ยเตรียมจะเชิงชีเดะกับมันในจารุเชียนเตรียมจะเชิงเตรียมนั่นเตรียมไทยแม่ปีอายุอาหารก็อลูกคำบีมาตาเลยเนี่ยยกิบเนี่ยก็เลยแบบดีลาจะซีบีมาพิบาร์เลยย่าตัวเนี่ยกวยเนี่ยก็เลยติดขัดชาไปตัวมาพิบาร์เลยโอ้บินอ๋อแกก็มีอะไรก็สิ่งนั้นที่มีตัวเซลล์ของคุณเนี่ยตัดวารีอะอันเนี่ยแต่ตัวเนี่ยแกลองไล่สิจ้าไม่สมัยเนาะก็ไล่สมัยอัชเชมเบียอัชเชมเบียเตียนวิดอลูดีเตียนวิดอลูดีอัชเชมเบียรู้อปอนนัทอัชเชมเบียรู้อปอนนัทชี้จินยามีชี้จินยามีตะบีดูอีตะบีดูอีวุติยามยาวุติยามยาชี้แก่บาดีชี้แก่บาดีอัชเชมเบียอัชเชมเบียวุติยามยาวุติยามยาชูยินแก่บากาชูยินแก่บากาวิดอลูอาวิดอลูอานาโดอาพิณนาโดอาพิณอีคัน
ဤသံသုလတမူပါယံသုလတမူပါယံခြေတော်သောခုခိုင်ခြေတော်သောခုခိုင်ယုတိစွာယုတိစွာသောက်ထားအပ်ပါသည်သောက်ထားအပ်ပါသည်အရှင်မြတ်တို့ဗျာအရှင်မြတ်တို့ဗျာအတိတော်တို့အတိတော်တို့ယနေ့ယခုယနေ့ယခုပြုလုပ်အပ်သောပြုလုပ်အပ်သောဆေရတိုင်တိုင်းဆေရတိုင်တိုင်းပြုလုပ်အပ်သောပြုလုပ်အပ်သောကာယဉာဏ်နာကာယဉာဏ်နာဓမ္မတဏ္ဏဓမ္မတဏ္ဏသရာဟုသောသရာဟုသောဖြစ်အာမာရဖြစ်ပေါင်းဆိုင်၍ပေါင်းဆိုင်၍ပြုလုပ်အပ်သောပြုလုပ်အပ်သောဒါနတိလဒါနတိလဘာဝနာနှင့်ဘာဝနာနှင့်ဝေယဝစ္စဝေယဝစ္စမြတ်ကောင်းမှု၏မြတ်ကောင်းမှု၏ဘုပါကံကိုဘုပါကံကိုလက်ရှိဖြစ်သောလက်ရှိဖြစ်သောဤခင်ဘာခင်ဤခင်ဘာခင်လက်မဲ့ဖြစ်သောလက်မဲ့ဖြစ်သောဤခင်ဘာခင်ဤခင်ဘာခင်ဆေယသခင်ဆေယသခင်ကျေးဇူးရှင်နဲ့ကျေးဇူးရှင်နဲ့နတ်မြတ်နတ်ကောင်းနတ်မြတ်နတ်ကောင်းနတ်အပေါင်းနဲ့နတ်အပေါင်းနဲ့ကုကြွာလာကုကြွာလာဝိတ္တအပောင်းဝိတ္တအပောင်းဘုရားကောင်းတို့ဘုရားကောင်းတို့သတ်ထား၍သတ်ထား၍ဝိယဝစ္စဝိယဝစ္စဆောင်ရွက်ကြသောဆောင်ရွက်ကြသောပုဂ္ဂိုလ်များမှာမကျန်ပုဂ္ဂိုလ်များမှာမကျန်31ဘုံ31ဘုံချင်းလီကုံသောချင်းလီကုံသောဝိနည်းဝိနည်းဒုက္ခိတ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 တတဝအပေါင်းတို့အားတတဝအပေါင်းတို့အားအမြတ်ပေးဝေပါကုန်၏အမြတ်ပေးဝေပါကုန်၏ရာရာကြပါစေတော်ရာရာကြပါစေတော်ဘုရားမြာမြာမြာဘုရားဘုရားပါကုန်တော်ပါဘုရားပါဘုရားမြာမြာမြာဘုရားဘုရားပါကုန်တော်ပါသိညာပြတော်နိဗ္ဗာန်လို့၎င်း
มิมีโจชนาเดความยานเดอาโถเสภิตโตทานะทีลาตมะชาวิมัตตะนาญันติลิญญันสวาแมญญันโตเจสุภิยเวไนกันโตญัมมังปุญญายะติภิญจาเสโสสินาเราก็มีเจตนาอริยะอัสสิจิขึ้นไหนชาวบ้านเสียยาโยชินาจิยันตุโกอาโตปาณิชินาเสียรพยาปัญญาพยาญาณญาณปุตตะไชยาโส